18K တစ်စိတ်ပါတိုင်းရွှေစစ်လို့ထင်နေပါလားအဲ့ဒါဆိုလို့ရှင်တော့မှားနေပြီနော်18K တော်တော်များများဒါနိုင်ငံခြားလာလာများပါတယ်သူတို့မှာအသားတစ်စိတ်ပါပါတယ်ရှင်18K AU 950ဆိုတာအားလုံးသိကြတဲ့အတိုင်းပဲလက်ရှိဈေးကွက်ထဲမှာရောင်းနေကြတဲ့ 18K ရွှေတူလေးတွေ 18K GP 18K GF ဆိုတာတော့သိတဲ့လူနည်းမယ်လို့ထင်ပါတယ်ရှင်18K နောက်မှာရေးထားတဲ့ GP တို့ GF တို့ဆိုတာဘာတွေလဲ GP ဆိုတာက gold plated မြန်မာလိုပြောမယ်ဆိုလို့ရှိရင်တော့ရွှေရည်စိမ်ထားတာပါရွှေမဟုတ်တဲ့အရာပေါ်မှာ 18K ရွှေရည်စိမ်ထားတာပါအဲ့ဒါကြောင့်မလို့ 18K GP ဆိုပြီးတော့ရေးထားတာဖြစ်ရွှေပောင်ဝင်မှုနှုန်းကတော့100%အောက်ပဲရှိပါတယ်နော်18K စိမ်ထားတဲ့အားဆိုလို့ရှိရင် 18K GP 14K နဲ့စိမ်ထားဆိုရှင် 14K GP 10K နဲ့စိမ်ထားဆိုရှင် 10K GP ဆိုပြီးတော့လည်းရှိရယ်နော်တစ်ခု GF ဆိုတာကတော့ gold feel လို့ခေါ်ပါတယ်မြန်မာလိုနားလည်အောင်ပြောရမယ်ဆိုလို့ရှိရင်ထက်ရွှေဖြစ်ပါတယ်မဟုတ်တဲ့အရာပေါ်မှာ 18K ရွှေရည်တစ်ထပ်အုပ်ထားတာပါအဲ့ဒါကြောင့် 18K GF ဆိုပြီးတော့ရေးထားပါတယ်သူ့ရဲ့ရွှေပါဝင်မှုနှုန်းကတော့9%ဒါမှမဟုတ်လို့ရှိရင်10%လောက်ပဲပါပါတယ်ရှင်အုပ်ထားရင် 18K GF 14K အုပ်ထားရင် 14K GF 10K အုပ်ထားရင် 10K GF ပေါ့နော်အဲ့လိုမျိုးရှိပါတယ်အားလုံးသိကြတဲ့အတိုင်းပဲ 18K AU 950ကတော့လက်ရှိဈေးကွက်ထဲမှာအရောင်းဝယ်လုပ်နေတဲ့ရွှေပဲဖြစ်ပါတယ်လူနဲ့တော်တော်များများမှာရေပန်းစားနေတဲ့ရွှေပေါ့နော်။ခုနကတော့85%ရှိရဲမြန်မာရှည်ရည်နဲ့ပြောရမယ်ဆိုလို့ရှိရင်တော့12ပဲရည်ရှိပါတယ်နော်။ပြောရမယ်ဆိုလို့ရှိရင် 18K ရေးထားတိုင်းရွှေမဟုတ်ပါဘူးနော်။ 18K နောက်မှာဗာရေးထားလဲဆိုတဲ့ဟာကိုကြည့်ရမှာပါ။ 18K နောက်မှာ AU 950ဆိုလို့ရှိရင်တော့ဒါတော့12ပဲရွှေရည်အစ်စ်ဖြစ်ပါတယ်။18K နောက်မှာ 18K GP တို့ 18K GF ဆိုလို့ရှိရင်တော့ရွှေမဟုတ်ပါဘူးနော်။